မင်္ဂလာပါရှင်ရန်ကုန်ခေတ်သစ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုတင်ဆက်ပေးမယ့်သတင်းကတော့ကမ်းဘလူးမလေးရွာတိုက်ပွဲမှာစေယုစု10နှစ်ချီသေးပြီးတော်လန်ရေးရဲဘော်လေးဦးကြဆုံးစေယုစုက၄ချောင်းပုံကျဲလို့ပြည်သူတွေတေဆုံးပြီးအိမ်တွေမီးလောင်တဲ့သတင်းကိုတင်ဆက်ပေးပါမယ်စကိုင်းတိုင်းကံဘလူးမြို့နယ်မလဲရွာပြူစောတီစကန်ကိုမနေ့ကမနက်ပိုင်းမှာစကန်သိန်းတိုက်ပွဲဆင်နွှဲရာစေယုစု30ခန်းတည်ပြီးလက်နက်ခဲယံတွေတင်စီရရှိသလိုဒေါ်လာရေးရဲဘော်လေးဦးကြဆုံးတယ်လို့ဒေသခံသတင်းရှင်းပြတွေကပြောပါရယ်မေလ9ရက်မနေ့ကမနက်ပိုင်းကံဘလူးမြို့နယ်မလဲရွာပြူစကန်ကိုဒေါ်လာရေးပူပေါင်းတပ်တွေကစီးနင်းတိုက်ခိုက်ခဲ့ရာစကန်သိန်းနိုင်ခဲ့ပြီးအထင်အားအသေးများတဲ့စေယုစုကလေချောင်းပစ်ကူကမလဲရွာနဲ့အနီးဝန်းကျင်ရွာတွေကိုဘုံကျဲလို့ပြည်သူတွေထိခိုက်ဒေဆုံးပြီးအိမ်တွေမီးလောင်တယ်လို့ဆိုပါရယ်မနေ့ကတိုက်ပွဲမှာကစေယုစုနဲ့ပြူတွေအသက်စေယုစုနဲ့ပြူတွေဘက်က30ထက်မနည်းသေးတယ်ကျွန်တော်တို့ဘက်က4ယောက်ကြဆုံးတယ်လို့ဒေသခံသတင်းရင်းမြစ်ကပြောဆိုပါရယ်အဲ့ဒီမလဲရွာပြူစကန်သိန်းတိုက်ပွဲကနေလက်နက်တွေသိမ်းဆည်းရရှိခဲ့တယ်လို့ရဲစခန်းကိုလည်းတော်လန်ရေးတပ်တွေကမီးရှို့ရှင်းလင်းခဲ့တယ်လို့ဆိုပါရယ်တော်လန်ရေးတပ်တွေကပြူစကန်ကိုတိုက်ခိုက်သိမ်းပိုက်နေချိန်စေယုစုကလေချောင်းပစ်ကူရောက်လာပြီးမလဲရွာနဲ့အနီးဝန်းကျင်ရွာတွေကိုဘုံကျဲပစ်ခတ်လို့ဒေသခံပြည်သူတွေလည်းတေဆုံးခဲ့တယ်လို့ဆိုပါရယ်ပြည်သူတွေလည်းထိခိုက်တာရှိတာပေါ့။ဘာကြောင့်လဲဆိုသူတို့ဘက်ကအထင်သာတော့နေရင်နေနဲ့ပတ်ချလိုက်ပြီးတော့ဘုံကျဲတာလေ။ရွာတွေထဲကိုဂျက်ဖိုက်တာတွေနဲ့ဘုံကျဲတာဆက်တနက်တွေနဲ့ရန်တမ်းပစ်တာတွေလုပ်တယ်။အဲ့ဒီလိုပစ်တော့ပြည်သူတွေအတော်များများထိခိုက်တယ်။လက်ရှိကမြေပြင်မှာတိုက်ပွဲရှိနေတုန်းဆိုတော့ဘလောက်ထိခိုက်တယ်ဆိုတာမသိရသေးဘူး။နောက်ပြီးတပိတ်ချင်းဘက်ကနေလက်နက်ကြီးနဲ့လှမ်းပစ်တာမှမီတော့မလဲနဲ့ ERI မြစ်ပဲချတဲ့ဇပယ်နဂိုတိလက်နက်ကြီးတေလာပြီးလှမ်းပစ်သေးတယ်လို့ဒေသခံသတင်းရှင်းမြစ်ကပြောကြားပါရယ်။စေယုစုဟာမနေ့ကမလဲရွာနဲ့အနီးဝန်းကျင်ရွာတွေကိုဂျက်ဖိုက်တာတိုက်လေရင်ဝိုင်းတွဲဘက်ဆောင်သုံးလေရင် MI-35 တိုက်ခိုက်ရေးရဟတ်ယာဉ်နဲ့အကြိမ်90ထက်မနည်းပုံကျဲပစ်ခတ်ခဲ့တယ်လို့တပိတ်ချင်းတွေကနေဟောင်ဝင်းစာလက်နက်ကြီးနဲ့အဆက်မပြတ်လမ်းထူခဲ့တယ်လို့ဆိုပါရယ်တိုက်ပွဲတွေနဲ့စေယုစုရန်ကြောင့်မလဲရွာအပါဝင်ဆက်ကျင်းမြေမွန်ဗစီကြီးဗစီလေးထန်တော်ဘူးကုံတယောကိုင်းအစရှိတဲ့ကျေးရွာဆေးရွာကျော်ကပြည်သူတွေထွက်ပြေးနေရတယ်လို့ဒေသခံတွေကပြောပါရယ်လက်ရှိမှာမန္တလေးတိုင်းတပိတ်ချင်းကစေယုစုအင်အား90လောက် ERI မြစ်ကိုဖြတ်ပြီးမလဲရွာဘက်စစ်ကူရောက်နေတယ်လို့ကံဘလူးနဲ့ဇီးကုံတကြားဆက်ရှိဝါတော်လက်အောက်ကပြူ150ကျော်လဲရွှေဘုံမြကြီးနာလန်တိုင်းစစ်ကူလာနေလို့တိုက်ပွဲတွေဖြစ်နေတယ်လို့ဒေသခံသတင်းရင်းမြစ်ကပြောပါရယ်အခုကမလဲရွာကိုမန္တလေးဘက်စပယ်နဂိုကနေဆက်လီတွေနဲ့ချောဆွဲပြီးတော့သူတို့စေယုစုအင်အား90လောက်နဲ့ရောက်နေတယ်။အခုသူတို့ကမလဲရဲ့မြောက်ဖက်နားလေးမှာစခန်းချတယ်။ဝါတော်ရဲ့ပြူတွေကလည်းအင်အား150လောက်နဲ့ထွက်လာနေတာ။လမ်းမှာပဲကျွန်တော်တို့ဒေါ်လာကြီးအဖွဲ့တွေကကြားဖြတ်တိုက်ခိုက်တာတွေလုပ်နေတော့သူတို့မလဲကိုမရောက်နိုင်သေးဘူးလို့ပြောပါရယ်။လက်ရှိစစ်ရေးအခြေအနေအရရွှေဘုံမြေကြီးနားလန်ခင်ဦးနဲ့ကံဘလူးကြားလမ်းပိုင်းကိုပြည်သူတွေဖြတ်တန်းသွားလာတာမဟုတ်ကြသေးဘူးကိုလည်းဒေါ်လာကြီးတက်တွေကသတိပေးထားပါရယ်။ကံဘလူးမြို့နယ်မလဲရွာဟာ ERI မြစ်ဘေးမှာရှိတဲ့တိုက်နယ်ဆင်ရွာကြီးဖြစ်ပြီးမလဲနယ်မြေရဲစခန်းမှာစေယုစုပြူရင်အား90ခန့်တက်ဆွဲထားတယ်လို့ဒေသခံတွေရဲ့ပြောကြားချက်အရသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့အောင်စင်ရစစ်ကြောင်းဒေါနာတောင်ပေါ်မှာမနေ့ကတကြိမ်စစ်ကြောင်းထိုးရမှာထပ်မံလန်ကျတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဒေါနာတောင်ပေါ်မှာယမန်နေ့က3ကြိမ်စစ်ကြောင်းထိုးရ3ကြိမ်စလုံးလန်ကျသွားတဲ့အောင်စင်ရစစ်ကြောင်းဟာမနေ့ကလည်းတကြိမ်စစ်ကြောင်းထိုးရမှာကျူတင်တိုက်ခိုက်မှုကြောင့်ထပ်မံလန်ကျသွားတယ်လို့ကော့ဘရာစစ်ကြောင်းတစ်စစ်ကြောင်းမှုဘုံစောကော်ကပြောပါရယ်။မေလ10ရက်နေ့လည်း2နာရီကျော်မှာအောင်စင်ရစစ်ကြောင်းမှာလက်နက်ကြီးများဟောင်းဝင်းစာများဖြင့်ပစ်ခတ်ပြီးစစ်ကြောင်းထိုးရန်လှုံ့ဆော်ခဲ့တော့လေလမ်းကျသွားရေးတကြိမ်သာစစ်ကြောင်းထိုးခဲ့ကြောင်းဘူစောကော်ကပြောပါရယ်ကျွန်တော်တို့ကကြိုတင်ပြီးဒါစီတိုက်ခိုက်တော့လမ်းကျသွားတယ်ဒီနေ့တကြိမ်မဲ့စစ်ကြောင်းထိုးဖို့လုပ်တယ်ဟုကော့ဘရာစစ်ကြောင်းတစ်စစ်ကြောင်းမှုဘူစောကော်ကပြောပါရယ်အောင်စီယာစစ်ကြောင်းဟာမေလ10ရက်ကလည်းဒေါနာတောင်ပေါ်မှာစစ်ကြောင်း3ကြောင်းစုစုပေါင်းအင်အား900ခန့်ဖြင့်3ကြိမ်စစ်ကြောင်းထိုးလာရ3ကြိမ်စလုံးလမ်းကျသွားခဲ့ပါရယ်မနက်7နာရီမှတကြိမ်နေ့လယ်2နာရီမှတကြိမ်နဲ့ညနေ4နာရီမှတကြိမ်အောင်စီယာစစ်ကအောင်စင်ရစစ်ကြောင်းကစစ်ကြောင်းတစ်ကြောင်းလည်းအင်အား300ခန့်ဖြင့်3ကြိမ်စစ်ကြောင်းထိုးလာခဲ့တယ်လို့ဆိုပါရယ်3ကြိမ်စလုံးရှေ့မတိုးနိုင်မဲ့တိုက်ခိုက်မှုများထိခိုက်မှုများဖြစ်ပြီးလမ်းကျသွားခဲ့ခြင်းဖြစ်ပါရယ်မြောက်ရီမြို့ကိုစစ်ကူပို့ရန်အောင်စင်ရဟုစစ်ရေးဟုအမည်ပေးထားတဲ့အောင်စင်ရစစ်စင်ရေးဟုအမည်ပေးထားပြီးနိုင်ငံတော်အဆင့်စစ်စင်ရေးဟုဆိုကမော်လမြိုင်ဖအံမြို့မှာ AB9 ရဲ့မှာစတင်ချီတက်လာပြီးတလပြည်တိနေမှာဒေါနာတောင်ပေါ်မှာစစ်ကောင်စီကရှေ့တိုးရန်စတင်ထိုးစစ်ဆင်ခဲ့ခြင်းဖြစ်ပါရယ်စစ်ကောင်စီကနိုင်ငံတော်အဆင့်စစ်စင်ရေးဟုကြေညာထားသည့်အောင်စင်ရစစ်ကြောင်းဟာတပ်မ44နဲ့55ရုပ်ဖြင့်စစ်ကြောင်းထိုးစတင်ခဲ့ရာတပ်မ55မှာဖွဲ့စည်းပုံပြတ်သည့်သဘောဖြစ်၍တပ်မ80ခွန်ထပ်မံဆင်လုပ်ပြီးပြန်လေစုဖွဲ့မှုပြုလုပ်နေသည်ဟုကရင်စစ်ရေးသတင်းရင်းမြစ်ကပြောထားပါရယ်55အခြေအနေပြတ်တာတော့ဟုတ်တယ်89လပူပေါင်းပြီးကော့ဂရိတ်ကြားရောက်နေတဲ့ကြားတဲ့ထိခိုက်မှုကတော့သူတို့ဘက်ကအတော်များတယ်အခြေအတွက်ကတော့ပြောလို့မတက်ဘူးဟုဘူစောကော်ကပြောပါရယ်
ထုတ်ပြန်တော်လိုင်းရေးချဲပေါ်တချို့လည်းအနေငယ်ထိခိုက်မှုရှိတယ်လို့၎င်းကစက်ပြောပါတယ်။အောင်စီယာစစ်ကြောင်းနဲ့ပတ်သက်ပြီးပြည်သူတွေစိတ်ပူလာတဲ့ပုံပေါ်အရင်ကြီးစိတ်မပူပါနဲ့ကျွန်တော်တို့လည်းအစွမ်းကုန်စူးစမ်းတိုက်နေပါတယ်ဟုပို့စောကော်ကပြောပါတယ်။ထုတ်ပြန်အောင်စီယာစစ်ကြောင်းမှာထွက်ပြေးတဲ့စစ်ကောင်စီတပ်သား တောင်မိုင်းတိုင်းစစ်ဒေသအမှတ်32ပြည်ဟာလက်အောက်ခံဇာပြူစစ်ကြောင်းနဲ့နေကပြူစစ်ကြောင်းတို့ကပူးပေါင်းတိုက်ခိုက်ခဲ့ခြင်းဟုဆိုပါတယ်။မြောက်ရီမြို့တို့လာသည်ဆိုသောစစ်ကောင်စီရဲ့အောင်စီယာစစ်ကြောင်းနဲ့ဒေါ်လန်ရီပူးပေါင်းတပ်များဒေါနာတောင်ပေါ်မှနေစဉ်ဒီပါတိုက်ပွဲများအပြင်းထန်ဖြစ်ပွားနေပါတယ်။အောင်စီယာစစ်ကြောင်းဟာဒေါနာတောင်ပေါ်ရှိဒေါနော်ရီတကောင်အနီးမှာဆက်လက်ရှိနေပ
ကျွန်တော်တို့ရဲ့ဒီနေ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 ့ရ
ကျွန်တော်တို့ရဲ့ဒီနေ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 ့ရ
ကျွန်တော်တို့ပူပန်အဖွဲ့အင်အား20လောက်နဲ့ဆက်လက်တွင်ပြစ်ခတ်တိုက်ခိုက်တဲ့စစ်ကား20ယောက်လာချိန်မိုင်းဆွဲတိုက်ခိုက်ခဲ့ပါတယ်။ညကအမောင်းလေးဖြစ်သူတို့ဘက်ကအင်အား1000လောက်နဲ့အချိန်နေကြောင်းတနအိနီဝအပြန်လည်ပြစ်ခတ်မှုအပြီးမှာအောင်မြင်စွာဆုတ်ခွာလာနိုင်ခဲ့ပါတယ်ဟုရွှေလန်းမြည်ပြည်သူကာကွယ်တပ်ဖွဲ့တာဝန်ခံကပြောကြားပါတယ်။ အဆိုပါစစ်ကောင်စီစစ်ဆေးဂိတ်ဒေသကကွန်းချန်ဂိတ်မှာလက်နက်အားကိုဖြင့်ခီးသွားများထံမှချင်းချောင်းငွေကောက်ခြင်းလက်ပံမျိုးတွင်ကိုဈေးဝယ်လာသူများကိုလည်းစစ်ဆေးကမတင်ကားမှုရှိပါကဖမ်းဆီးရိုက်နှက်ခြင်းများပြုလုပ်လေးရှိတဲ့ဂိတ်ဖြစ်ကြောင်းသိရှိရပါသည်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ကရင်ပြည်နယ်မှာတပ်စခန်းတွေစစ်ကောင်စီဆွလွန်နေကြောင်းကရင်လူသတင်းထုတ်ပြန်တဲ့အကြောင်းကို
ကျောင်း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 
ကျွန်တော်တို့ကိုကျွန်တော်တို့ရဲ့ဒီဇိုင်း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 ကိုကျွန်တော်တို့ရဲ့ဒီ
တွေ့ရှိရပါတယ်။